အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့စာရေးသူမောင်မဟာရေးသားထားတဲ့စင်ကြီးအပေးကောင်းတဲ့တိုးတောင်းသားဆိုတဲ့ပုံမြင်လေးပဲဖြစ်ပါရရှင်။တရံရောခါကတိုင်းပြည်တစ်ပြည်မှာဘရင်တစ်ပါးအုပ်ချုပ်မင်းပြူတော်မူတယ်။အရိဘရင်ဟာကျင်နာတနာတော်သူဖြစ်ပြီးနန်းတော်အတွင်အမှုရန်ဆောင်ရွက်ကြသူတွေလက်အောက်ခံကြီးတော်မျိုးကျွန်းတော်မျိုးတွေတိုင်းသူပြည်သားတွေကိုကြည်ကင်ကျင်နာစွာရှိတယ်။ဘလောင်းတောင်လဲဆိုတော့လူတောင်မပြောနဲ့တရိတ်ဆန်တွေကိုတောင်မှညာတာပြီးတော့တနာတတ်တည်တယ်မိသည့်တရိတ်ဆန်ကိုမှမညင်းစေရမတက်ပြက်ရညင်းစေတော့တက်ပြက်တော့တေတံကြခံရမည်လို့ဆိုပြီးတိုင်းပြည်အတွင်းမှာတိတိလင်းလင်းကိုအမိန့်ထုတ်ပြန်ထားတယ်လဲနေလှေအောင်မြင်းဆောင်မကြမ်းလူတွေအကုန်လုံးသိရှိအောင်လို့ကြင်ညာချက်ထုတ်ပြန်ထားတာပေါ့စင်စစ်တော်ဘရင်ဟာတရိတ်ဆန်တွေအစင်ထီကောင်ကိုချစ်ခင်တင်တာပဲမယ်လေသူထုတ်တန်ထားရှိတဲ့အမိန်အာဏာတွေကိုစိုးစင်းမြပဲမလိုက်နာခဲ့ပါကအမိန်ပါအတိုင်းအတိအကျကိုအေးအေးယူဆောင်ရွက်လေးရှိတယ်။အကျဉ်းချခံရမယ်လို့ပါရှိခဲ့ရင်ကျူးလွန်တဲ့သူဟာအကျဉ်းချခံရတယ်။တေတံခံရမယ်လို့အမိန်မှပါနေခဲ့ရင်ကျူးလွန်သူဟာတေတံကိုခံရမှာပေါ့။ဘရင်ဟာတစ်ဖက်တွင်ရင်ဝဲသားများကဲ့သို့တနာချစ်ခင်မှုတတထူထူများရှိနေတော်လဲတခြားတစ်ဖက်တွင်လဲသူထုတ်ပြန်ထားတဲ့တီစဲအမိန်အာဏာတွေကိုလိုက်နာရန်ပြက်ခွက်မှုရှိခဲ့ရင်ညာတာမှုမရှိခဲ့ဘူးအမိန်နဲ့အညီကွက်မြက်သည့်အထိဆောင်ရွက်စေတယ်တနေ့မှာတော့တိုးချောင်းသားတဦးဟာနေ့စဉ်နေ့တိုင်းအသားမဲ့ဟင်းလျာထမင်းကိုသာစားနေရတာကြောင့်အသားဟင်းလျာကိုချင်းချင်းဖြစ်ပေါ်ခဲ့တယ်အသားဟင်းလျာနဲ့ပြင်ဆင်ထားတဲ့ထမင်းဝိုင်းကိုမြေရောင်ထင်းရောင်ဖြစ်လာတာပေါ့ဒါနဲ့တိုးချောင်းသားဟာတောက်တစ်ချက်ခောက်လိုက်မိတော့တဲ့အထီးဖြစ်သွားရတယ်။သူတရေကြမိတယ်ထင်တာပေါ့။ဒါနဲ့တိုးချောင်းသားဟာဘယင်ကြီးရဲ့ထုတ်ပြန်ထားရှိတဲ့အမိန်ကိုယွန့်ကြလို့ဈေးထဲမှာတားကြီးငါးကြီးတွေရှားပါးကုန်ရတဲ့အထီးဖြစ်ကုန်ပြီလို့ညှိတွားနေတယ်။ငါဘလို့ကြံရပါမလဲ။အခုတော့လောငါရဲ့အသွေးသားကလည်းအသားဟင်းအသားကြော်ကိုမှတန်းတန်းတတဖြစ်နေရသေးတယ်။ရှားရင်ဖြက်စီဖို့ဘာအသားဟင်းများချက်ရပါမလဲလို့စဉ်းစားနေတာပေါ့။တိုးချောင်းသားဟာသူ့အငမ်းမရဖြစ်နေမိတဲ့အသားဟင်းလျာလိုအပ်နေတဲ့အခြေအနေကိုသူ့ဘာသာသူချိန်မိတ်ခံစားနေရတယ်။အခြားသူတယောက်ကိုအတိမပေးရဲဖွင့်ဟမပြောစေရဘူး။ငါအသားဟင်းတစ်ခွက်နဲ့ထမင်းစားချင်လိုက်တာလို့လူရှိသူရှိမှမငင်းယူရဲမဖွင့်ဟရဲဘူး။ငါကလည်းဖြစ်ရသေးတယ်။ငါတွေဘာတွေမစားချင်ဘူး။ตาကြီးငါကြီးတွေကအကောင်တကောင်ရဲ့အသားနဲ့ချက်ပြုတ်တာကြော်လော်တာကိုစားချင်တာ။ဗဇက်ကရောင်ရမ်းပြီးလူကြားလူကြားထဲမှာအမမဲအတန်ထွက်သွားမိရင်ကိုဒုက္ခကိုရှာကိုတွေဝင်ကိုတူးတလို့ဖြစ်ရမှာပဲကုသိုလ်ကျမမမီတဲ့အဖြစ်ပေါ့တိုးချောင်းသားဟာတားကြီးငါးကြီးအမျိုးစားတဲကမှအကောင်တကောင်ရဲ့အသားနဲ့ချက်ပြုတ်ထားတဲ့ဟင်းလျာအကင်အကျော်အတုပ်တမျိုးမျိုးကိုစားလိုက်ခြင်းနဲ့စိတ်တွေတဘွားဘွားဖြစ်ပေါ်နေတယ်မိများမင်းရေရှက်ရေဖြစ်လိုက်ပါမိနီလို့လေတိုးချောင်းသားရဲ့ဆန္ဒတွေဖြစ်ပေါ်နေတာပေါ့ဒါနဲ့အသားဟင်းကိုမှစားချင်တဲ့ချင်းချင်းဟာလေမသေးလာပါလားနော်လို့မချင်မရင်ဖြစ်နေရတယ်။ဘယင်ကြီးကအမိန်ထုတ်ပြန်ထားတယ်။မတက်နိုင်ဘူးလို့ဆိုပြီးနောက်ဆုံးမှာတော့စိတ်တုံတုံချလိုက်တော့တယ်။ဖြစ်လို့ရဖြစ်စီဟုတဲ့သဘောအတိုင်းသူထင်းချောင်းနေရတဲ့တိုးတွေကတိုးတကောင်ကိုအကျော်အကင်တမျိုးမဟုတ်တမျိုးစီမံစားတော့မယ်လို့ဆိုပြီးတေးထားကဆန္ဒကိုထိန်းချုပ်ရန်သူစူးစမ်းကြည့်ပါသေးတယ်။ဒါပေမဲ့သူမတက်ဆန်းနိုင်တော့ဘူး။နောက်ဆုံးမှာတော့တိုးတကောင်ကိုတက်ပြက်လိုက်တော့တယ်သူဘာသာသူကြံစီသူဘာသာသူကာယကံမြောက်ကျူးလွန်တာပေါ့မိသူတို့တရားကိုမှအကူအညီလည်းမယူသလိုဖွင့်ဟလည်းမပြောခဲ့ပါဘူးတိုးချောင်းသားကတော့သူ့ရဲ့တိုးတကောင်ကိုတက်ပြက်လိုက်တဲ့အနေထားဟာလုံခြုံပြီလို့ထင်မှတ်နေတယ်သူကတပားမိသူကိုမှဖွင့်ဟမပြောတဲ့အတိုင်းအောင်မပြောဆိုခဲ့တဲ့ကိစ္စဖြစ်နေတဲ့အတွက်ကြောင့်ဘယ်သူမှသိရှိမှာမဟုတ်ဘူးလို့လည်းထင်နေတာပေါ့သူကိုယ်သူဟုတ်လာပြီပေါ့ဘယ်သူမှမသိနိုင်ပါဘူးငါကိုယ်တိုင်တက်ငါကိုယ်တိုင်ချက်ပြုတ်ငါဟငါစားလိုက်တာပဲလို့စိတ်ချလက်ချရှိနေတော့တယ်။ဒါပေမဲ့လေမကောင်းမှုဟူတာကစိတ်ကြွယ်ရမရှိဆိုသလိုပဲတိုးချောင်းသားမရိပ်မိမသိရှိလေတာကတော့မင်းနာတထောင်လို့လည်းဆိုကြသေးတယ်။ဘလို့များလုံခြုံမှုရှိနေပါမလဲ။တနည်းအားဖြင့်မှာတော့ဟာကွက်ရှိနေစမြဲပဲ။တိုးချောင်းသားတိုးတကောင်ကိုတက်ဖြက်စားတောက်လိုက်တယ်ဆိုတဲ့သတင်းဟာမြို့ရွာအတွင်းလှည့်လည်နေတဲ့မင်းချင်းတွေဟာတနည်းနည်းနဲ့သိရှိသွားကြတယ်။ဒီလိုနဲ့မင်းကြီးတွေသိရှိသွားပြီဆိုမှတော့သိုးတကောင်ကိုတက်ဖြက်စားတောက်လိုက်တဲ့သင်းဟာပေါက်ကြားသွားတာပေါ့ကွယ်ဗမာလဲလုံချုံမှုဗမာလဲတုတ်သိမ့်မှုသိုးချောင်းသားဟာဘရင်ရှိတော်မှာကိုရောက်သွားခဲ့ရတယ်
သူဟာဘယင်းရဲ့ထုတ်ပြန်ထားရှိတဲ့တည်စဲအမိန်ကိုစန့်ကျင်ကျူးလွန်ခဲ့သူမဟုတ်ပါလားဒါနဲ့ရှင်ဘယင်းရှိကိုရောက်တော့ဘယင်းကမောင်မင်းကဘာဖြစ်လို့ရှေ့တော်မတ်ကိုရောက်ရလာတယ်ဆိုတာကိုသိရှိသလားလို့မေးမြန်းလိုက်တယ်။တိုးချောင်းသားကလည်းမင်းချင်းတို့ခေါ်လာလို့ပါဖရားလို့ပြန်လဲလျှောက်တင်တာပေါ့။ဘယင်းကလည်းဟာမင်းချင်းတွေကဘာအကြောင်းကြောင့်နဲ့မောင်မင်းကိုခေါ်လာရတယ်လဲလို့ထပ်မေးတယ်။တိုးချောင်းသားလေးကလည်းတိုးတကောင်ကိုတတ်မိလို့ပါဖရားလို့ပြန်လဲလျှောက်တင်တယ်။အဲ့ဒီအခါမှာတော့ဘယင်းကြီးဟာအဲ့ဒီအကြောင်းကြောင့်ပဲတရိတ်ဆန်လေးကိုမငင်းစေရမတက်ပြက်ရလို့ဒီတိုင်းပြီးအတွဲမှာအမိန့်ထုတ်ပြန်ထားတယ်ဆိုတာကိုမောင်မင်းမသိဘူးလားလို့မေးလိုက်တယ်။သူ့ကြောင့်သားကတော့ဘယင်ကြီးရဲ့အမေတော်ကိုမဖြေချားပဲစိတ်စိတ်နေလေတယ်။ဘယင်ကလည်းမောင်မင်းဟာလူမိုက်တယောက်ပဲ။ဘယင်ကိုယ်တိုင်မောင်မင်းကိုစစ်စစ်မြဲမြဲနေတာကိုဘာအကြောင်းကြောင့်မဖြေချားရတာလဲ။ဒေါသအနှဲငယ်ထွက်လာပြီးတကယ်လို့များဖရဲသခင်ကမောင်မင်းကိုအခုလိုမေးလိုက်ရင်မောင်မင်းကဖရဲသခင်ကိုဘလို့ပြန်လဲဖြေချားမှာလဲလို့မေးလိုက်တယ်။တူချောင်းသားဟာရုတ်တရက်ပြန်လဲမဖြေချားသေးဘူးခဏတာတွေ့ဝေသွားတာပေါ့မေးတဲ့တော့မေးခွန်းတစ်ခုပဲလို့တူချောင်းသားသတိပြုမိလိုက်တယ်ဒါနဲ့ဖရဲသခင်ကိုကျွန်တော်မျိုးဖြေချားရမှာကဖရဲသခင်ကကျွန်တော်မျိုးကိုမေးခွန်းမမေးခင်မှာပဲအရှင်မင်းကြီးကကျွန်တော်မျိုးကိုတိုးစကောင်တတ်မှုနဲ့တေတံအပြစ်စီရင်တော့မှာပဲမဟုတ်လားလို့ဖြေဆိုလိုက်တယ်ဒါနဲ့ဘယင်ကလည်းတူတူတုတ်တုတ်နဲ့ဟုတ်တယ်တေတံပေးခံရမှာပဲလို့ပြောလိုက်တာပေါ့ဒါပေမဲ့မောင်မင်းဟာတေတံအဖြစ်ကြောင့်တက်ပြီးတည်လေဖရဲသခင်ကမောင်မင်းကိုအသက်ပြန်ရှင်လာအောင်လုပ်ပေးပြီးပြန်မေးမှာဘောလို့ဆိုလိုက်တယ်။အဲ့ဒီအခါမှာတော့တိုးချောင်းသားကဟာဒီလိုဆိုရင်တည်သွားတဲ့တိုးကိုပြန်ရှင်လာအောင်လုပ်ပြီးမှဖရဲသခင်ကကျွန်တော်မျိုးကိုမေးလို့ရတော့မှာပေါ့အရှင်မင်းကြီးရဲ့အရာမှာပဲတက်တည်အထောက်အထားအတိအကျခိုင်လုံတော့မှာပေါ့အရှင်မင်းကြီးလို့ပြန်လဲဖြေချလိုက်တယ်။အဲ့ဒီအခါမှာတော့ဘယင်ကြီးကအဲ့ဒါကြောင့်မောင်မင်းဟာလူမိုက်တသက်ဖြစ်နေတာပေါ့ပြောစရာအလျင်းမလိုဘူးဖရဲသခင်ဟာသိရှိပြီးသားပဲမောင်မင်းတက်ပြတ်လိုက်တဲ့တိုးကိုအသက်ပြေရှင်လာအောင်ဖရဲသခင်ကကျိန်းတွေပေါက်လှုပ်ပေးတော့မှာပေါ့လို့ဖြေဆိုတယ်တိုးချောင်းသားကလည်းအဲ့ဒီအချိန်မှာဖြက်လက်တက်လက်တဲ့ဟန်ပန်နဲ့အရှိဘယင်ကြီးကိုကျွန်တော်မျိုးတက်လိုက်တဲ့တိုးဟာဖရဲသခင်ရဲ့တကူတော်ကြောင့်အသက်ပြန်လဲရှင်လာမှာတော့ဖရဲသခင်ကကျွန်တော်မျိုးကိုအရေးယူအပြစ်ပေးလို့ဗမာရရှိနိုင်တော့မှာလေတစက်တဲမှာပဲအရှင်မင်းကြီးလဲကျွန်တော်မျိုးတိုးကိုတပြက်မှုနဲ့ဗမာတေးတန်းအပြစ်ဒဏ်စီရင်နိုင်တော့မှာလေတိုးကအသက်ပြင်ရှင်နေပြီလေမသေးတော့ဘူးလေဘလိုနီးနဲ့ကျွန်တော်မျိုးကတိုးကိုတပြက်လိုက်ပါတယ်လို့စွဲချက်နဲ့အပြစ်ဒဏ်သိမ်းဆန်းလို့ချမှတ်နိုင်တော့မှာလေအရှင်မင်းကြီးအမိန်ချမှတ်နိုင်တော့မှာမဟုတ်ပါဘူးလို့ရှောက်တင်လိုက်တယ်တိုးကြောင့်သားရဲ့စင်ငယ်ရှောက်တင်တဲ့ကြောင့်ဘယင်ကြီးမှာသူ့ထုတ်ပြန်ထားတဲ့အမိန်ကိုမနာခံပဲတရိတ်ဆန်များကိုမငင်းစေရမတက်ဖြရဆိုတဲ့အမိန်ကိုစန့်ကျင်ကျူးလွန်ခဲ့တဲ့ចောင်းသားအပေါ်ကိုအမျက်ပြေသွားတော့တယ်။အိမ်ကြီးတော်မဆယ်နိုင်ပဲပြုံးယီမိတော့တာပေါ့။တိုးចောင်းသားရဲ့စင်ကြီးစကားကြောင့်လည်းပြစ်ဒဏ်ခတ်ထားခြင်းကနဲ့လူငင်းချမ်းသာခွင့်ပေးတော်မူလိုက်တော့တယ်ကွယ်။နောက်ထပ်တင်ဆက်ပေးမှာကတော့အိစာတရားဦးနဲ့အယတ်သမားဆိုတဲ့ပုံမြင်ဇဝိထုတူလေးပဲဖြစ်ပါတယ်ရှင်။ရှေးတယောခါကဘာယာနတိပြီးမှတသိကြီးတူရှိခဲ့တယ်။ပစ္စည်းဥစ္စာလွန်စွာချမ်းသာကြွယ်ဝပြီးမြေ၌မြုပ်ထားတဲ့ဥစ္စာတွင်ပင်ကလေး40ရှိတာပေါ့တသေးကြီးဟာကြွယ်ဝချမ်းသာတာနဲ့အမျှကုသိုလ်ကောင်းမှုကိုယ်လည်းအထူးပြုလုပ်လို့ရှိတယ်။ဒါကြောင့်ကွယ်လွန်သွားတဲ့အခါတာရိန်သာနတ်ပြည်မှာတရားမင်းဖြစ်သွားတော့တယ်။အဲ့ဒီတသေးကြီးမှာတားတက်ရောက်လည်းရှိခဲ့သေးတယ်။တသေးကြီးရဲ့အမွေပစ္စည်းတွေကိုထိုသားတဦးတည်းသာရရှိခဲ့တာပေါ့ဒါပေမဲ့တသေးသားကတော့မလိမ္မာမိုင်မဲသူဖြစ်တယ်ဒါကြောင့်ပစ္စည်းဥစ္စာတွေကိုအကျိုးရှိအောင်မတော့မဲအမျိုးမျိုးဖြုံးတိပစ်တယ်။သူဟာမန်းတက်ကြီးကိုဆောက်အပားအဝအချံရံတွေနဲ့အရက်တော့မူးရစ်တဲ့အခါဂျွန်းထိုးကောင်းသူတွေကိုခေါ်ပြီးဂျွန်းထိုးပြစီတယ်။အကကောင်းသူတွေကိုခေါ်ပြီးကပြစီတယ်။အဆိုးကောင်းသူတွေကိုခေါ်ပြီးတီဆိုပြစီတာပေါ့။အဲ့ဒီလိုလှုပ်ပေးတဲ့လူတွေအားလုံးကိုလည်းတပြားတစ်ထောင်စီစုချသေးတယ်။ထုံမြမကတည်းအစားအစာမျိုးစုံတို့ကိုလည်းစားပြီးမိမတို့ကိုခေါ်ကားပျော်ပါလေအဲ့ဒီလိုသုံးဖြုံးလာတာကြောင့်အဖေထားခဲ့တဲ့ဥစ္စာပစ္စည်းတွေဟာကစားကစားနဲ့ကုန်ကန်းသွားရတော့တယ်နောက်ဆုံးတထေးသားမှာကုန်းကောက်စရာမရှိစင်ရဲနွမ်ပါကအထီးရန်ဘွားကိုရောက်ရှိသွားတော့တာပေါ့ဟောင်းနွမ်နဲ့အဝတ်တို့ကိုဝတ်ဆင်ကစင်ရဲစွာနေထိုင်စားတောက်ရတော့တယ်ဖခင်ဖြစ်သူတကြမင်းလဲသားဖြစ်သူကိုတရိယာ၍စင်ញင်ကြည့်တဲ့အခါပြပြပုံအလုံးစုံတွေကိုသိမြင်သွားတော့တယ်
အဲ့ဒီအခါမှာတော့တားကိုချစ်ခင်တာကြောင့်လူပီကိုဆင်းလာခဲ့ပြီးတားထံကိုချင်းကပ်ကတောင်တတိုင်းအလိုရှိတိုင်းပေးတဲ့အိတ်စာတရားအိုးကိုပေးအပ်ခဲ့တယ်။အမောင်ဤအိုးသည်လိုရာကိုရစေသောအိတ်စာတရားအိုးဖြစ်သည်။သင်အလိုရှိရာကိုတောင်တ၍အသုံးပြုပါ။ဤအိုးကိုလည်းမကွဲဟောင်သတိဖြင့်ထိန်းသိမ်းထားပါ။နောက်ထပ်ငါမပေးနိုင်တော့ပါလို့ပြောဆိုမှကြားပြီးနတ်ဘီကိုပြန်ကြောက်သားခဲ့တယ်။တထေးသားလည်းဝမ်းသာမဆုံးဖြစ်တာပေါ့။အလိုရှိရာတွေကိုတောင်းတာတိုင်းအိုးရဲကနေပေါ်ထွက်လာပြီး၎င်းတို့ကိုတုံးဆွဲတယ်။မကြခင်မှာပဲသေရေအရက်ကိုတောင်းတာတာကြောင့်တောက်စားမှုရလာပြန်တော့တယ်။တနေ့မှာတော့သထေးသားဟာအရက်ကိုတောင်းတာပြီးတောက်စားအလွန်မှုရတဲ့အခါဖခင်တရားမဲမှာကြတဲ့စကားကိုအလေးမပြုတော့အရက်မှုမှုနဲ့အိစာတရားအိုးကိုမြောက်ချီဖမ်းကြည့်နေပြုတ်ရော့ကစားတော့တာပေါ့။တချိန်မှာတော့အိုးကိုမြောက်ကလက်ပြင်ဖန်းတဲ့အခါမမိခင်မှာပဲချော်ထွက်သွားပြီးအိုးဟာမြေပေါ်ကိုကြောက်ရွံ့ကွဲသွားတော့တယ်။အဲ့ဒီချိန်ကနေစပြီးတထေးသားလည်းတဖန်ဆင်းရဲမွဲတည်သွားပြန်တော့တယ်။ဖခင်တရားမင်းဟာလည်းအရသမားကိုထပ်မံပြီးမမဆနိုင်တော့ဘူး။တထေးသားလည်းအဝတ်နှန်းကိုဝင်းလျက်ခွက်လက်ဆွဲကတောင်းရန်စားတော့ရတော့တာပေါ့။နောက်ဆုံးသူတစ်ပါးရဲ့အိမ်နီရန်ကိုမှီပြီးတေဆုံးသွားရတော့တယ်ကွယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။